မြန်မာနိုင်ငံလုံးမှာရှိတဲ့တက္ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်တွေမှာမဟာဘွဲ့နဲ့ကျန်းပြူသင်တန်းတွေကိုအွန်လိုင်းစနစ်နဲ့ပြန်လည်ဖွင့်လင့်ခွင့်ပြုလိုက်တယ်လို့ပညာရေးဝန်ကြီးဌာနအဆင့်မြင့်ပညာဦးစီးဌာနကနိုဝင်ဘာလ24ရက်နေ့မှာထုတ်ပြန်ပါတယ်။တက္ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်တွေမှာ 2019-2020 ပညာသင်နှစ်အတွင်းဖွင့်လှစ်ထားတဲ့မဟာဘွဲ့နဲ့ကျန်းပြူသင်တန်းတွေကကျန်းကြီးကျက်သူဆရာတွေနဲ့ကျန်းပြူစုသူကျောင်းသားတွေအနေနဲ့ကျန်းပြူစုတဲ့လုပ်ငန်းတွေကို Work from HomeWork from office ပုံစံနဲ့တူးချင်းစီ online စနစ်နဲ့သင်ကြားကြဖို့ထုတ်ပြန်လိုက်တာပါတက္ကသိုလ် degree college တွေအားလုံးကိုမြန်မာနိုင်ငံမှာ covid-19 ရောဂါစတင်ဖြစ်ပွားပြီးတဲ့နောက်နေ့ mass လာ24ရက်နေ့ကစလို့ပိတ်သွားခဲ့တာပါအခုဆိုရင်တော့ November လအထိ8လကြာခဲ့ပြီဖြစ်ပါတယ်ခင်ဗျာ